ဟုတ်ကဲ့ဟုတ်ကဲ့အဲသူကအဲ့လိုပြောတယ်ပေါ့နော်ဆရာတော်ကတော့အဲ့ဒါဗာပြောချင်းလေးပေါ့နော်ဟုတ်ပါတယ်ဗျာဘာကြီးပြောတယ်လည်းပြောဟုတ်ပါတင်ပါဗျာတင်ပါအဲ့ဒါပါတတိယတော့ဒါကြီးကရိုးအီနေအောင်တိခဲ့ရပါပြီဆရာတော်လည်းခဏခဏမေးလူနေလဲဆွေးနွေးဆိုတော့တိရပါပြီအမှားတော့ဘလို့နီးနဲ့မဆိုကံဟာဒါအဲ့ဒါအတိအကျဆိုရင်ဆရာတော်အဲ့ဒါဗာပြောမလဲဆိုတော့ဒါကာမကံမပြောမလားဗျာနော်ဒါပေမဲ့ယူပါတို့အယူပါတို့ကြတော့လူမပါဘူးထင်ရောဗျာအဲယူပါတို့အယူပါတို့ကြတော့ခရဲမယ်ဗျာသူကတော့ဆိုဗျာယူပါကိုလောက်ပြီးချွာတော့ဗျာတင်ပါဗျာဟောပတိစိတ်ပဲပတိစိတ်တာပဲပြောကြပါဆိုနော်တင်ပါဗျာသုံးဖို့ထွက်လေဝင်ရင်ယူတာပေါ့နော်တင်ပါဗျာအဲ့လိုပတိစိတ်တာတို့ဖြစ်ဖြစ်ထွက်လေဝင်ရင်ယူတာတို့ဖြစ်ဖြစ်လောက်လို့ရှိရဲ့ဒီကရတော့သူရဲ့အာယုံကရုပ်တွေပဲဖြစ်နေတော့မယ်မဟုတ်လားတင်ပါဗျာဒီကလည်းရုပ်ပဲထွက်လေဝင်လေကလည်းရုပ်ပဲမဟုတ်လားတင်ပါဗျာရုပ်တွေပဲရှုနေတယ်ဆိုလို့ရှိရဲ့သူကရုပ်ကဘာထဲမှာနေနေတာလားသူကဘာထဲမှာနေနေတာလားလို့နေရမှာပေါ့နော်တင်ပါဗျာအဲ့တော့လူကဘာထဲမှာနေနေတာဆိုလို့ရှိရဲ့လူစီမြင်းကိုသူကလိုက်နာမှာမဟုတ်လားတင်ပါလူစီမြင့်ဆိုတာမရှိနိုင်ဘူးလားတင်ပါဗျာရှိတာပေါ့ဗျအဲလူအခွင့်အရေးရဲ့လူလောကဆိုတဲ့လူအခွင့်အရေးဟာစီမြင့်ရှိရမှာပေါ့ဗျာတင်ပါဗျာတင်ပါဗျာအဲအဲ့လိုစီသူယုတ်ကဘာတဲ့ဟိုသူအပြည့်ရောက်သွားပြီဆိုလို့ရှိရင်သူလူစီမြင့်ကိုလိုက်နာနိုင်ပါဘူးလားတင်ပါအဲ့ဒါပဲပေါ့ဗျတင်ပါဗျာလိုက်နာနိုင်ဘူးဆိုလို့ရှိရင်သူလက်ကမြောက်သွားပြီလို့သူပြောရမှာပေါ့နော်တင်ပါဗျာတင်ပါဗျာဟုတ်ပါတယ်ဗျာအဲ့လိုတယောက်တည်းဟိုဟာကကြတော့အဲ့လိုညဉ့်ညက်လို့မရဘူးလားလို့ကိုယ့်ကိုယ်တက်သေးတာမျိုးရက်တော့တာမျိုးလို့ကြတော့အဲကိုယ့်ကိုယ်တက်သေးတာမျိုးကြတော့တဲပြောကြတော့ကံပြုမဲ့ကံဖြစ်မဲ့သူရလို့တော့မရှိတော့ဘူးမဟုတ်လားတင်ပါဗျာအဲသူ့အတူတည်သွားပြီတင်ပါဗျာဒီဟုတ်တာပဲဗျာကြတော့ပြောကြမရှိတော့ဘူးပေါ့သူများလည်းဟိုဟာမဖြစ်တော့ဘူးဆိုတော့ဗျာအခုလိုကြီးလက်ကတ်နေကြမှာမလို့ပဲနဲ့သူသေးတော့သူသားသမီးဒုက္ခမရဘူးလားတော့ဥအောင်တော့ကတ်တယ်လေ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့လောက်ကြီးလက်ကတ်ရတော့မလို့ဘူးလို့တကြီးတော့ပြင်နေတယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့။သူကပြောတယ်လေ။ဟိုကကိုညုံအဲကိုပေါက်ကပြောတယ်။လူဟာတဲ့သူတပောက်မတက်လို့ကိုကိုကလည်းမတက်ရဘူး။သူတပောက်ကိုတက်လို့ကံမြောက်တယ်ဆိုရင်ကိုကိုတက်တယ်လည်းကံမြောက်မှာတဲ့။သူတပောက်အိမ်ကိုမီးနဲ့မရှုရသလိုကိုရင်ကိုလည်းရှုလို့မရဘူးတဲ့။ကိုကိုဆောက်ရှောက်တာလည်းလောကကိုဆောက်ရှောက်တာပဲ။လောကကိုဆောက်ရှောက်တာလည်းကိုကိုဆောက်ရှောက်တာပဲတဲ့။အဲ့နဲ့အပြန်လန်ရွှေ့ရင်လောကောက်မဆောက်ဆောက်တာကိုယ့်ကိုမဆောက်ဆောက်တာပဲဖြစ်တယ်ကိုယ့်ကိုမဆောက်ဆောက်တာလည်းလောကောက်ကိုမဆောက်ဆောက်တာဖြစ်တယ်တဲ့ဆောင်စည်းစရာကိုမဆောင်စည်းဆောက်ဆောက်စရာကိုမဆောက်ဆောက်သူကကံမြောက်မြောက်ပြီးလောက်ကြီးတင်နေတယ်သူကလို့ပြောတယ်ဆရာသူကအကြနာရင်းပြီးတော့ပြောတယ်ဟုတ်ကဲ့ပြီးတော့ဒီမှာဗျာဒီကတော့ဒါပုဂ္ဂိုလ်ကိုဆောက်ဆောက်တယ်ဆိုတာကပုဂ္ဂလကိုသောချောက်မှာမဟုတ်ပါဘူးဗျာတော့ကျင်ပါဗျာကိုယ့်ရဲ့လူအဖွဲ့စီးဝင်ဖြစ်တဲ့လူတယောက်ဖြစ်နေတာဒါရစ်ဖြစ်မလားကျင်ပါဗျာသောချောက်မှာကျင်ပါဗျာဒါလူအဖွဲ့စီးအတွက်ကိုယ်နေသောချောက်လိုက်လို့ရှိရဲ့အဲ့ဒီအဖွဲ့စီးထဲမှာလဲကိုပါတာဆိုတဲ့ခါကျတော့ကိုယ့်ကိုယ်လဲသောချောက်ပြီးသားလို့ဒီလိုပြောရမှာပေါ့နော်ကျင်ပါဗျာကျင်ပါဗျာအဲဟိုလိုကြီးမဟုတ်ပါဘူးလို့သူပြောတာပေါ့တင်ပါဗျာတတိယတော့နားလဲပါပြီရှင်ဆောက်ဆုံးတင်ပါဗျာဟုတ်ကဲ့ဟုတ်ကဲ့ဒါပဲပေါ့နော်တင်ပါဗျာဟောတတိယအခုသတင်းတော့တွေ့ပြီ